ကျွန်ုပ်သည်ဘီးရန်ကင်းကွာချမ်းသာရပါလို၏စိတ်ဆင်းရဲခြင်းကင်းရပါလို၏ကိုယ်ဆင်းရဲခြင်းကင်းရပါလို၏ကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ရပါလို၏ကျွန်ုပ်၏မိဘနှစ်ပါးဆရာသမားအလုံးညတကာမိတ်ဆွေအလုံးတရားကျင့်ပုံများအလုံးဘီးရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေ။ဤအရာတွင်မှမိတင်းနေထိုင်ကြသောယောဂီသူတော်စင်အားလုံးဘေးရန်ကင်းကွာချမ်းသာကြပါစေ။စိတ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေ။ဤရန်တွင်မှမိတင်းနေထိုင်ကြသောယဟန်တမဏိအားလုံးသူတော်စင်အမျိုးသားသူတော်စင်အမျိုးသမီးအားလုံးဘေးရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေ။ကျွန်ုပ်ဤပစ္စည်းလေးပါအလုဒ္ဒါယကအလုဒ္ဒါယိကမှာအာလုံဘေးရန်ကင်းကွာချမ်းသာကြပါစေ။စိတ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေ။ကျွန်ုပ်ဤကိုယ်ဆောင်ရာပေါင်းဤကျောင်းထိုက်တွင်း၌၎င်းဤအိမ်တွင်း၌၎င်းဤခြံကြီးတွင်း၌၎င်းဆောက်လျှောက်ကြကုန်သောဒေဝတာနာပေါင်းဘေးရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဆင်းရဲခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေ။တရှိကြမှာဘူတ္တဝါပေါင်းဝင်သက်ထွက်သက်ရှိကြကုန်သောတ္တဝါပေါင်းအလုံးစုံသောတ္တဝါပေါင်းပုဂ္ဂိုလ်အပေါင်းရှင်ကလည်းပါရှိကြကုန်သောတ္တဝါပေါင်းအမျိုးသမီးအပေါင်းမြူသာအပေါင်းအရိယာသူတော်စင်အပေါင်းအရိယာမဖြစ်သေးကုန်သောပုဂ္ဂိုလ်အပေါင်းမြတ်ဓမ္မအပေါင်းလူသားအပေါင်းအပေပုံသားအပေါင်းဘေးရန်ကင်းကွာချမ်းသာကြပါစေစိတ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဆင်းရဲခြင်းကင်းကြပါစေ။ကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေ။ကိုယ်စိတ်ဆင်းရဲခြင်းမှကင်းလွတ်ကြပါစေ။ရရှိပြီးသောဂုဏ်သိမ်းစည်းစိမ်ဥစ္စာများလည်းမယုတ်လျော့ကြပါကလေး။ကိုယ်ပြုသောအမှုတိုင်းခံစားဆန်းစားရသူကြီးပါတကား။အရှိအရ၌ရှိကြကုန်သောပစ္စည်းမာယာအနောက်အရ၌ရှိကြကုန်သောဩတရာယာတိမြောက်အရ၌ရှိကြကုန်သောခိနာယာတိတောင်အရ၌ရှိကြကုန်သောရတိမာယာအရှိတောင်တော့အရ၌ရှိကြကုန်သောပစ္စည်းမာယာအနုရိအနောက်မြောက်တော့အရ၌ရှိကြကုန်သောဩတရာယာအနုရိအရှိမြောက်တော့အရ၌ရှိကြကုန်သောခိနာယာ
အနောက်တောင်တောင်ရန်နိုင်ရှိကြကုန်သောအောက်ရန်နိုင်ရှိကြကုန်သောအထက်ရန်နိုင်ရှိကြကုန်သောတသိကြမှာဟူတတ်တော်အပေါင်းဝင်သက်ထွက်သက်ရှိကြကုန်သောတတ်တော်အပေါင်းအလုံးစုံသောတတ်တော်အပေါင်းပုဂ္ဂိုလ်အပေါင်းယုံနဲ့ပါရှိကြကုန်သောတတ္တဝါအပေါင်းအမျိုးသမီးအပေါင်းအမျိုးသားအပေါင်းအရိယသူတော်စင်အပေါင်းအရိယမဖြစ်သေးကုန်သောပုဂ္ဂိုလ်အပေါင်းနတ်မြမအပေါင်းလူသားအပေါင်းအပေပုံသားအပေါင်ပြီးရန်ကင်းကွာချမ်းသာကြပါစေစိတ်စင်ရဲ့ခြင်းကင်းကြပါစေကိုယ်စင်ရဲ့ခြင်းကင်းကြပါစေကိုယ်ဝန်ကိုယ်တာကိုယ်ခန္ဓာချမ်းသာစွာမွေးမြူနိုင်ကြပါစေကိုယ်စိတ်စင်ရဲ့ခြင်းမှကင်းလို့ကြပါစေရရှိပြီးသောဂုဏ်သိမ့်စည်းစိမ်ဥစ္စာများလည်းမယုံယောကြပါစေတည်းကိုပြုသောအမှုတန်းခံစားစံစားရသူကြီးပါ၎င်းအထက်ဘဝဲ့အတောယဝအောက်ဝီစီရှိရှိသည်မြတ်အနန္တဆက်ကြပါလားဂုဏ်ဒီတတ္တဝါအားလုံးဥပယံပေကျင်းစဉ်ဝေငြိမ်းအေးကြပါစေအထက်ဘဝအတောယဝအောက်ဝီစီရှိရှိသည်မြတ်အနန္တဆက်ကြပါလားရင်းနေတတ်တော်အောင်လို့ဥပယံပေကင်းစင်ဝေငြိမ်းအေးကြပါစေအထက်ဘဝအတောယဝအောက်ဝီစီအောက်ဝီစီရှိရှိသည်မြတ်အနန္တဆက်ကြပါလားကောင်းပြည့်တတ်တော်အားလုံးဥပယံပေကင်းစင်ဝေငြိမ်းအေးကြပါ